ကျွန်တော်ရောင်းပေးမှာတော့ Europe အမှတ်တံဆိပ်တစ်ခုဖြစ်တဲ့ High One brand လေးပါ Main Introduction နဲ့လာမယ်နော်သူက 7kg အခုအဝတ်6ခန်းဆက်ကလေး dryer ပါနော် dryer လေးပါသူကတော့heat pump type ကလေးပေါ့နော်ကျွန်တော်တို့ dryer ထဲမှာနီးပညာအမြင့်ဆုံးနဲ့လာတဲ့ဟာလေးပေါ့နော်အပူပိုက်ထုတ်เสียမလို့ကျွန်တော် heat pump type အမျိုးအစားဖြစ်တယ်မီယာစာလည်းတက်တာတယ်ကျွန်တော်ဒါတနေ့လက်ပတ်လုံးနဲ့တွက်မယ်ဆိုရင်မီယာစာလည်းတက်တာပြီးတော့အဝတ်6ခန်းဆက်ကလေးပါနော်ဒါ Euro အမှတ်တစိ main introduction နဲ့လာပါမယ်ကျွန်တော်အခုကြည့်မယ်နော်သူ့ရဲ့အတွင်း design လေးကိုကြည့်မယ်သူကအတွင်းမှာဒီလို sticker လေးနဲ့အဲ့လိုမျိုးလေးလာမယ်ဒီမှာဒီမှာဒါရီပါဆိုလက်ဖြုတ်စေးလို့ရမယ်နော်အိမ်နဲ့ထွက်တဲ့ချင်းမြင်လို့ပါတော့နော်ဒီသွားရင်ဒီမှာ heat pump type မျိုးစားလေးဒီလိုမျိုးပုံစံလေးနဲ့လာမယ်ဒီဟာလေးကလစ်ကလေးဖွင့်မယ်နော်ဒီလိုမျိုးလေးပါheat pump type မျိုးစား dryer လို့ခေါ်ပါတယ်အရန်မိုက်တယ်အခု promotion ကျွန်တော်လုပ်ပြီးရောင်းပေးမှာပေါ့နော်ပုံမှန်အခုဈေးက73,400တောင်းတောင်ကျွန်တော်အခု promotion အထူးဈေးနဲ့အလုံး20ရောင်းပေးမယ်ဈေးက8,900,900နဲ့နော်ဥရလူစနစ်နဲ့ရောင်းပေးပါမယ် Mega to Ricky မိတ်ဖြစ်တဲ့ official running 1 year ပါပါမယ်နော် official running 1 year ပါမယ်လုပ်ငန်းသုံးသမားပဲဖြစ်ဖြစ်အိမ်သုံးသမားကြီးလုံးဝအဆင်ပြေစေမယ်နော် dryer မျိုးစားလေးပါဒီမှာကျွန်တော်ဒါရေဒီပါဖြည့်ပြီးတော့နော်လုပ်လို့ရတယ်ဒါနီးပြီးသူ့ရဲ့နီးပညာလေးပေါ့နော်ပြီးတော့ရင်ကျွန်တော်ဒီမှာပုံမှန်အတိုင်းပဲဒါကတော့ power ဖွဲ့မယ်ပြီးတော့ရင်ဒီမှာ function လေးပါတယ်နောက်သူ function လေးနဲ့ကျွန်တော်တို့အလုပ်လုပ်လို့ရမယ်ဗျာပြီးတော့ရင်ကျွန်တော်တို့ဒီမှာ step တန်းနှိပ်ပြီးသုံးရုံပဲเนาะရမ်းလွယ်တယ်ရိုးရှင်းတယ်အခုမိုးရသည်အတွက်အထူးအသုံးဝင်နေပေါ့เนาะကျွန်တော်တို့ဝက်6ခန်းဆက်ကလေးပါသူ့ရဲ့အနောက် body design လေးကိုကျွန်တော်ကြည့်မယ်သူ့ရဲ့ခေါင်းကလည်းဒီလိုမျိုးလေးလာမယ်เนาะဆက်သွယ်ဝင်ခြင်းနဲ့ဆိုရင်တော့အမှတ်205စိတ်ကမ်းတာနဲ့ level smile and tone နဲ့မှာရရှိနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်အများရှိသောနေ့လေးဖြစ်ပါစေ